ချစ်တော်ညီကိုမောင်နှမတို့အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ညီမတို့လေလာမိကျမ်းပိုက်ကတော့ထွံ့မြောက်ရခြင်းအခန်းကြီး၄အပိုင်ငယ်18ကနေနောက်ဆုံးအထိပါအခုအပိုင်ငယ်18ကနေ23အထိကိုအရင်ဖတ်ရအောင်မောရှိတီလဲယောက်ခမရေတယောထန်တို့ပြန်တော်၍အဂုတုပီ၌ရှိတော်ကျွန်ုပ်အမျိုးသားချင်းတို့တီအတက်ရှင်တေးတလောဟုကြီးရှုချင်းငါသူတို့ရှိရာတို့ကျွန်ုပ်တွားရတော့အခွင့်ကိုပေးပါလော့ဟုဆိုတော့ရေတယောကညင်ဝှစွာတွားလော့ဟုပြန်ဆိုလေ၏ထာဝရဘုရားကလည်းအဲဂုတ်တုပီတို့ပြန်တွားလော့တင်းဤအတက်ကိုရှာတော့သူအပေါင်းတို့တီဒေချပီဟုမိတံပီနိုင်မောရှိအာမိတော်မူဤထွက်ခါမောရှိတီမယားနှင့်တားနှယောက်တုတ်ကိုယူ၍မိကိုစီးစေတဖြင့်ဖျားတခင်ဤလန်တန်တော်ကိုလက်ဆွဲလျက်အခုတုပီတုတ်ပြန်လေဤထာဝရဘုရားကလည်းတင်းတီအခုတုပီတုတ်တွား၍ရောက်လင်တင်၌ငါအပ်တော်အံ့ဖွယ်တော်အမှုအလုံးစုံတို့ကိုဖာရောဘုရင်ရှေ့မှပြလော့ထိုတို့ပြတော်လဲသူဤနှလုံးကိုငါခိုင်မာစေ၍သူတီဤဒီလာလူတို့ကိုမလွတ်ပဲနေလိမ့်မည်ဖာရောဘုရင်ကိုလဲသာရဘုရားကဤဒီလာတီငါတားဖြစ်ဤငါတားဦးဖြစ်ဤငါတားတီငါအားဝတ်ပြုတ်တော်အခွင့်ရှိစေခြင်းငါလွတ်လော့မလွတ်ဘူးဟုညင်းလင်တင်းဤတာတင်းဤတာဦးကိုပင်ငါကွမျက်မီဟုမိန့်တော်မူချောင်းကိုဆင့်ဆူလော့ဟုမောရှေအားမာထားတော်မူ၏အပိုင်ငယ်18မောရှေတီလဲယောက်ခမရေတယောထန်တို့ပြန်တော်၍ဘာဖြစ်လို့လဲဆိုတော့ဘုရားတခင်ကအမျက်ထွက်တော်ကြောင့်ပါတင်ထမင်းင်းနဲ့တော့တင်းရဲ့နှုတ်လေးတယ်လို့တင်ပြောတယ်ကိစ္စမရှိဘူးငါတင်းထက်စကားပြောတတ်တဲ့တင်းရဲ့အကူအာယုံကိုဆီလွတ်လိုက်ပြီတင်းတို့ညီအကူနှစ်ယောက်အတူအမှုတော်ဆောင်လိုက်ပါဒါကြောင့်မောရှိညင်းဖို့စင်ချေတွေမရှိတော့ဘူးသူကသူ့ယောက်ခမစီပြန်သွားပြီးသူ့ယောက်ခမကိုပြောလိုက်တယ်အဂုတ်တုပီ၌ရှိတော်ကျွန်ုပ်အမျိုးသားချင်းတို့တီအတက်ရှင်တေးတလောဟုကြီးရှုချင်းငါသူတို့ရှိရာတို့ကျွန်ုပ်တွားရတော့အခွင့်ကိုပေးပါလော့ဟုဆိုတော်သူတို့ရခမရဲ့ခွင့်ပြုချက်နှင့်ကောင်းကြီးကိုအရင်ရနိုင်ဖို့အတွက်ပါဘာဖြစ်လို့လဲဆိုတော့သူတွားတဲ့ချိန်မှာသူရခမရဲ့တမီးကိုခေါ်ရွာရမှာမဟုတ်လို့ပါသူရဲ့စနီစီပေါ်ရပါသူရဲ့တားလဲပါတဲ့ရေတယောကမောရှိကိုပြောလိုက်တယ်ရေတယောကငိန်ဝှစွာတွားလော့ဟုပြန်ဆိုလေ၏ဆူလိုချင်တာကယောက်ခမတုကိုကောင်းကြီးပေးလိုက်တယ်လို့ကိုစားပြုတ်တယ်အပိုင်ငယ်စကိုသာမရဘုရားကလည်းအဲဂုတ်တုပီတုပြန်တော်လော့တင်းဤအတက်ကိုရှာတော်သူအပေါင်းတုတ်တီတေချပီဟုမိရန်ပီနိုင်မောရှိအားမိန်တော်မူ၏ဘယ်သူကမောရှိရဲ့အတက်ကိုရှာနေတလဲနှစ်ပေါင်း40ကျော်သွားပါပြီဖာရောဘုရင်ဟောင်းလဲကွယ်လွန်သွားပါပြီနောက်တစ်ခုကတော့အရင်တုန်းကတက်ခံရတဲ့အဲဂုတ်တုလူရဲ့အမျိုးတွေမိဆွေတွေလည်းမရှိတော့ဘူးလို့နေမှာပါပြီးတော့နန်းတွင်းထဲမှာဖြစ်နေတဲ့လူရဲ့တွေငိမ့်သွားတာလည်းဖြစ်နိုင်တယ်အကယ်၍ကျွန်တော်တို့မတုတ်ကအစောပိုင်းထွံ့မြောက်ရာချမ်းကိုထောက်ခံခဲ့ရင်အဂုတ်တုပီကိုထွက်လာတဲ့ချိန်က BC 1400ကျော်ခုနှစ်ဖြစ်မယ် BC 1200ကျော်လည်းဖြစ်ကောင်းဖြစ်နိုင်တယ်အကယ်၍ဒီလိုသာဖြစ်ခဲ့ရင်မောရှိကိုမွေးစားခဲ့တဲ့ဖာရောဘုရင်ရဲ့တမီးနောက်ဆုံးတီမင်းတမီးကဖာရောဘုရင်ဖြစ်ခဲ့တယ်ဒီမင်းတမီးမှာနာမည်ကြီးတဲ့ဒါးတစ်ယောက်ရှိတယ်အဂုတ်တုပီရဲ့နပိုလီယံပါအဲ့ဒီမင်းသမီးကသူ့ရဲ့မိတွေးပါဒီနပိုလီယံဖာရောဘုရင်လှုပ်တဲ့ချိန်မှာကလေးလေးအရွယ်ပဲရှိသေးတယ်ဒ
Dajang dine be yet anadriga, de minimi boma bed she needed. Now some de minimi ga do go do paro be in lo demacade. Again, de minimi ga mo she go moisa cade minimi tinime suye. A good de Napoleon ga paro be in the ama. Mamma yet de nida jaba be. Again, minimi ye moisa da mo she piano in le. De Napoleon address. ပါအနောက်ရှက်မှတိတ်မရှိပါဘူးပါဖြစ်လို့လဲဆိုတော့သူပြင်လောက်တာအရန်ကြာနေပြီမို့လို့ပါဒါကအစောပိုင်းထွက်မြောက်ရခြင်းနဲ့ဖက်ဆက်ပြီးကောင်းလောက်ထားတာဖြစ်တယ်အကင်ွေတင်းကနောင်ပိုင်းထွက်မြောက်ရခြင်းကိုဒါလက်ခံတယ်ဆိုရင်တော့ဒီရှင်းလင်းချက်ကိုပဲပြစ်လို့ရပါတယ်ဆက်ပြီးကြည့်ကြရအောင်အပိုင်ငယ်နှစ်ဆယ် ထိုအခါမောရှိသည်မယားနှင့်တားနှစ်ယောက်တုတ်ကိုယူ၍မိကိုစီးစီတဖြင့်ဖျားတခင်၏လန်ဒန်တော်ကိုလက်ဆွဲလျက်အဲဂုတ်တုပီတုတ်ပြန်လေ၏ဒီလန်ဒန်ကရိုးရိုးလန်ဒန်မဟုတ်တော့ဘူးဒီလန်ဒန်ကတူနဲ့အဖော်လောက်တာနှစ်ပေါင်း40ရှိပြီဒီလန်ဒန်ကငကိုကမောရှိရဲ့လန်ဒန်ဖြစ်တယ်ဒါပေမဲ့ အခုကဖျားတခင်ရဲ့လန်ဒန်ဖြစ်သွားပါပြီအပိုင်ငယ်27ထာဝရဖျားကလည်းတင်းတီအဲခုတ်တုပီတုတ်ဓွားရွေရောက်လင်တင်း၌ငါအတ်တော်အံ့ဖွယ်တော့အမှုအလုံးစုံတုတ်ကိုဖာရောပြင်ရှေ့မှာပြလော့ဖျားတခင်ကမောရှိကြောက်တတ်သေးတယ်ဆိုတာကိုသိတယ်မင်းသမီးအာနာချုပ်ကင်တုံးကစီးပွားရေးဖက်ကိုပဲအလေးထားတယ် ဒါပေမဲ့နပိုလီယံခေရောက်တဲ့ချိန်မှာသူကစစ်အာဏာဖက်ကိုအလေးပို့ထားတယ်။သူ့ပေးကတိုင်းပြည်တွေကိုလည်းသူအုပ်စိုးခဲ့တယ်။ဒါကြောင့်မောရှိကသူ့ကိုကြောက်နေတာဖြစ်မယ်။ဖျားတခင်ကမောရှိကိုပြောလိုက်တယ်။တင်း၌ငါအတ်တော်အံ့ဖွယ်တော်အမှုအလုံးစုံတို့ကိုဖာရောဘုရင်ရှေ့မှာပြလော့။ ဖျားတခင်ပြုတ်မိအံ့ဖွယ်တော်အမှုပေါ်မှာပဲအလေးထားစေတယ်။ဖာရောဘုရင်ရဲ့အာဏာကိုပဲကြောက်မနေစေချင်ဘူး။ပြီးတော့ဖျားတခင်ကမောရှိကိုထိုတို့ပြတော်လဲသူဤနှလုံးကိုငါခိုင်းမှာစေ၍သူဒီဤဒီလာလူတို့ကိုမလွတ်ပဲနေလိမ့်မည်။ဖျားတခင်ကဖာရောဘုရင်ရဲ့တုံ့ပြန်မှုကိုမောရှိကိုကြိုတင်သိစေခဲ့တယ်။ အပိုင်ငယ်နှစ်ဆယ်နှစ်ဖာရောဘုရင်ကိုလည်းထာဝရဖျားကဤဒီလာတီငါတားဖြစ်ဤငါတားဦးဖြစ်ဤငါတားတီငါအာဝတ်ပြုတ်တော်အခွင့်ရှိစေခြင်းကလွတ်လော့မလွတ်ဘူးဟုညင်းနေတင်းဤတာတင်းဤတာဦးကိုပင်ငါကုမျက်မီဟုမိတော်မူချောင်းကိုစင့်ဆူလော့ဟုမောရှိအားမာထားတော်မူဤ ဖျားတခင်ကမောရှိကိုပြောလိုက်တယ်ဖာရောဘုရင်ရဲ့နှလုံးကခိုင်မာလိမ့်မယ်တင်းကလန်တန်ဖြင့်သူ့ကိုဆုံးမပေးမယ်သူကဣတီလာလူကိုမလွတ်ဘူးအဲ့ဒီချိန်မှာတင်ဖာရောဘုရင်ကိုပြောလိုက်ပါဘုရင်ကဖျားတခင်ရဲ့ဓာတ်ကိုအဲဂုတ်တုပီကနေမလွတ်ဖျားတခင်ကိုဝတ်ပြုခြင်းမပြုစေရင်ဖျားတခင်ကတင့်ရဲ့ဓာတ်ဦးကိုတတ်မှာပါ အဲဂုတ်တို့လူတွေရဲ့ဓာတ်ဦးကိုလည်းအကုန်တတ်မှာပါအဲ့ဒီနေရာကိုနောက်ထပ်နည်းနည်းရှင်းပြခြင်းတယ်ဖျားတခင်ကဖာရောဘုရင်ကိုကိုရောရဲ့ပြည်သူကိုလွတ်စေတယ်ကိုရောကိုဝတ်ပြုစေဖို့အတွက်ပါအဲ့ဒီဝတ်ပြုရဲ့အတိတ်ဘယ်ကအလုတ်ချမ်းလုတ်ချင်းပါငါရဲ့တားကိုငါအတွက်အလုတ်ချမ်းလုတ်ဖို့တင်းအခွင့်မပေးခဲ့ဘူး တို့ကိုတင့်အတွက်အလုတ်ချမ်းလုတ်ဖို့အတွက်ပဲတင်းအတ္တမပြုတ်နေတယ်တင်းကတင့်ရဲ့ရုပ်တုစင်းတုအတွက်အလုတ်ချမ်းလုတ်ခိုင်းတယ်အခုဣတီလာလူတွေကဖာရောဘုရင်ဘန္နာတော်တူထားဖို့အတွက်မြုပ်နှမြုပ်ကိုစောင့်နေရတယ်ပြီးတော့ရဲ့အတိတ်ဘယ်ကနေမင်းပါရာမတဲ့ရဲ့အတိတ်ဘယ်ကနေမင်းရဲ့တားပါတင်းကငါတားကိုငါ့ကိုဝတ်ပြုတ်ခွင့်မပေးဘူး တင့်အတွက်တင့်ရုပ်တုစင်းတုအတွက်အလုတ်ချမ်းတွေပဲလုတ်စီတယ်ဒါကြောင့်တင့်ရဲ့တားအပေါ်မှာငါတီထက်မကအစပေါင်းများစွာပြင်ပြုတ်မှာပါ
အထူးသဖြင့်တင့်တာဦးအပေါ်မှာပါအဲကုတ်တို့လူတွေကသူတို့ရုပ်တုစင်းတုကိုပူဇော်တဲ့ချိန်မှာသူတို့ကသူတို့ဓာဦးကိုသူတို့တအိမ်သားလုံးအတွက်ကိုစားပြုပြီးပူဇော်ခိုင်းတယ်။ဒါကြောင့်ဘုရားတခင်ကတင့်ငှတ်သားကိုငှတ်သားဦးကိုငှစီမလာခိုင်းရင်ငါကတင့်သားဦးကိုတက်မာလို့ပြောလိုက်တယ်။ဓာဦးကိုတက်မယ်ဆိုတာအဲဂုတ်တုပီးရင်အဲဂုတ်တုလူအဲဂုတ်တုလူတို့ကိုးကွယ်တဲ့ရုပ်တုစင်းတုကိုတက်မယ်လို့ကိုစားပြုတာပါအခုအပိုင်ငယ်24ကနေ26အထိကိုဖတ်ရအောင်ခီးတွားစင်တွင်စခန်းစရက်၌ထာဝရဘုရားတည်မောရှိကိုတွေ့၍ကိုမျက်ချင်းကရှာကြံတော်မူ၏ထိုအခါစိဘောရာတည်ဓာတ်ကိုယူ၍ဓာတ်ဤအေးဘုရားကိုလီးဖြတ်ပြီးမှလင်းဤခြေရင်း၌ပြည့်ဝတ်လျက်အကယ်စင်စစ်တင်သည်အကျဉ်းနှုတ်၌အတွေးနှင့်ရှင်တော်လင်ဖြစ်တည်ဟုဆို၏ထိုအခါမောရှိကိုလွတ်တော်မူ၏မယားကလည်းအေးဖျားလေးမင်္ဂလာကြောင့်တင်တီအကျဉ်းနှုတ်၌အတွေးနှင့်ရှင်တော်လင်ဖြစ်၏ဟုဆိုတည်းအပိုင်ငယ်24ခေးတွားစင်တွင်စခန်းစရက်၌သူတို့မိတန်ကနေထွက်လာပြီးအဲဂုတ်တုပီတုတ်တွားတဲ့လမ်းတဝက်မှာထာဝရဘုရားတီမောရှိကိုတွေ့၍ကိုမျက်ချင်းကရှာကြံတော်မူ၏ကျွန်တော်ကျမတို့စဉ်းစားလို့မရဖြစ်နေမှာပါမောရှိတောင်မှအမှုတော်စမဆောင်ရသေးဘူးလမ်းတဝက်ရောက်တဲ့ချိန်မှာဒူပါလှုပ်လှုပ်ဘုရားတခင်ကိုအမျက်ထွက်စေတလဲဘုရားတခင်ကလမ်းတဝက်မှာမောရှိကိုတက်ချင်နေတယ်အပိုင်ငယ25ထိုအခါစိဘောရာတီမောရှိရဲ့ဇနီးပါစိဘောရာရဲ့အတိတ်ဘယ်ကငက်ကလေးပါစိဘောရာတီဓာတ်ကိုယူ၍ဓာတ်ဤအေးဖျားကိုလီးဖြတ်ပြီးမှလင်းဤခြေရင်း၌ပြန့်ဝတ်လျက်အကယ်စင်စစ်တင်းသည့်အကျဉ်းုပ်၌အတွေးနှင့်ရှင်တော်လင်ဖြစ်သည်ဟုဆို၏ထိုအခါမောရှိကိုလွတ်တော်မူ၏မယားကလည်းအေးဖျားလေးမင်္ဂလာကြောင့်တင်းတီအချနှုတ်၌အတွေးနှင့်ရှင်တော်လင်ဖြစ်၏ဟုဆိုတည်းဒီနေရာကိုလိလတူတွေအမျိုးမျိုးတုံးတက်ကြတဲ့ကျမလက်ခံတဲ့အမြင်ကဖျားတခင်ကကဘာဦးချံအခန်းကြီးစစ်ခုမှာအာဗရာဟံနဲ့ပဋိညာပြုတ်ခဲ့တဲ့ဘုရားသခင်ကပြောတယ်တင်းတို့ငါနဲ့ပဋိညာပြုတ်ချင်ရင်အေးဖျားကိုလီးဖြတ်ရမယ်ငါတင်းတို့ကိုတားပေးမယ်ဆိုတာကိုတင်းတို့စိတ်ထဲမှာတကယ်ယုံရင်ငါကိုယုံကြည်တဲ့ဆိုရင်တင်းနဲ့တင့်တားစင်မြေးဆက်ကိုပေါ်မှာတက်တေပြုတ်ရမှာပါဒါကပဋိစံခံခြင်းနဲ့အတူတူပါပဲပဋိစံခံခြင်းတည်ကယ်တင်ခြင်းရပြီးဒုတိယမွေးချင်းခံရတော့သူဤအပြင်ပိုင်းတက်တေဖြစ်၏အတင်းတော်ကသူကယ်တင်ချင်းရပြီဒုတိယမွေးချင်းခံရပြီလို့ဆိုပြီးအရင်တက်တေပြုတ်တယ်ပြီးတော့နောက်သူ့ကိုပဋိဆန်ခံပေးချင်းဖြစ်တယ်ဒါကြောင့်အပြင်ပိုင်းရဲ့အမတ်အတားတီအတွင်းပိုင်းကဖျားတခင်ကိုယုံကြည်ပြီးဖျားတခင်ကိုအားကိုးမယ်ဆိုတဲ့တက်တေကိုပြုတ်တာပါကဘာဦးကျန်အခန်းကြီးစက်ခွန်မှာဘုရားတခင်ပဋိညင်ပြုပြီးအာဗရာဟံလှုပ်တင့်မဲ့ကိစ္စကိုပြောပြီးနောက်ဘုရားတခင်ကကောင်းကင်ပေါ်တုတ်တက်သွားပြီးအာဗရာဟံကိုပဲထားခဲ့လိုက်တယ်အာဗရာဟံကဘုရားတခင်နောက်နှစ်မှာသူ့ကိုတားပေးမယ်ဆိုတာကိုယုံလားမယုံဘူးလားဆိုတာကိုပဲရွေးချယ်ရမှာပါအာဗရာဟံကယုံကြည်ခဲ့တယ်ဘုရားတခင်လှုပ်ခိုင်းတဲ့အပြင်ပိုင်းအပြုတ်အမူကိုလှုပ်ခဲ့တယ်။သူကဘုရားတခင်ကိုတကယ်ယုံတယ်ဆိုတဲ့တတိပါ။အာဗရာဟံကသူနဲ့သူ့အိမ်မှာရှိတဲ့ယောက်ျားအတိုင်းကိုအေးဖျားလေးမင်္ဂလာပြုတ်ခဲ့တယ်။ဘုရားတခင်လည်းအာဗရာဟံကိုပြောသေးတယ်။တင့်ရတားစီမြေးဆက်တွေလဲဒီအပြင်ပိုင်းအမတ်အတားလှုပ်ပြီးတတိပြုတ်ရမယ်။တင်းတို့ကငါနဲ့ပဋိညာပြုတ်လိုက်ပြီဆိုတဲ့တက်တေပါ
တဲ့တားစီမြေးဆက်ထဲမှာဒီအေးဖြားလေးချင်းကိုမခံခဲ့ရင်တက်တည်မပြုတ်ခဲ့ရင်ငါကသူ့ကိုအမျိုးမှပယ်ရှင်းလိုက်မှာပါအတိတ်ကအချက်လာပြီးမောရှင်မွေးရဲ့ချိန်မှာသူကအေးဖြားလေးချင်းကိုခံပြီးသားဖြစ်မှာပါဒါပေမဲ့မောရှင်ရဲ့တားကအေးဖြားလေးချင်းကိုမခံရသေးဘူးဒီလိလာသူရဲ့တုံးတက်ချက်ကမိတယ်လူတွေကလက်ထက်ခါနီးတဲ့ချိန်မှာပဲအေးဖြားလေးချင်းမင်္ဂလာကိုခံကြတယ်ရောက်ခမကိုယ်တိုင်ကပဲအေးဖြားလေးပေးချင်းဖြစ်တယ်ပြီးတော့အေးဖြားလေးတဲ့နေရာမှာအနာပြောက်မှပဲမင်္ဂလာဆောင်ချတာပါမောရှိရဲ့တားကကြီးလာပါပြီဒါပေမဲ့သူကမင်္ဂလာမဆောင်ရသေးလို့မိတယ်လူရဲ့ထုံတန်းစင်ရအတိုင်းအေးဖြားလေးချင်းကိုမခံရသေးဘူးဒါပေမဲ့အခုမောရှိကဣတီလာလူစီပြန်သွားတော့မယ်ပြီးတော့သူကဣတီလာလူတွေကိုဖျားတခင်ရဲ့အလိုတော်ကိုလိုက်လျှောက်ဖို့တိုက်တွန်းပေးရမည်သူလည်းဖြစ်နေတယ်ဆိုတော့မောရှိရဲ့တားကအေးဖျားမလီးပဲမောရှိကဘယ်လိုလုပ်ပြီးမှဣတီလာလူတွေကိုဖျားတခင်ရဲ့အလိုတော်ကိုလိုက်လျှောက်အောင်တိုက်တွန်းနိုင်မှာလဲဒါကြောင့်ဒီကိစ္စကိုမောရှိမဖြေရှင်းခဲ့ပေမဲ့ဖျားတခင်ကဒီလိုပဲမထားပါဘူးစီပေါ်ရကဖျားတခင်မောရှိကိုတတ်မယ်ဆိုတာကိုတွေးလိုက်တဲ့ချိန်မှာဖျားတခင်ကမောရှိကိုဘယ်လိုနီးနဲ့တတ်နေတယ်ဆိုတာကိုကျွန်တော်ကျမတို့သိမတိပါဘူးအကြီးအကျယ်ဖျားတာလည်းဖြစ်နိုင်တယ်စီပေါ်ရကဒီဟာကအရေးဖျားလီမင်္ဂလာနဲ့ဆိုင်တယ်ဆိုတာကိုရိပ်မိခဲ့တယ်ဒါကြောင့်သူကမောရှိကိုစသူ့ရဲ့တားကိုအေးဖြားလေးပေးလိုက်တယ်ပြီးတော့မောရှိခြေရင်းမှာပြက်ဝတ်လိုက်တယ်ဒီခြေကရင်ကျေးစွာပေါ်ပြနေတဲ့စကလုံးဖြစ်တယ်တကယ်တော့ဒီခြေရဲ့အတိတ်ပဲကလိန်ကိုဆိုလိုတာပါစီပေါ်ရကမောရှိရဲ့လိန်ရှိမှာပြက်ဝတ်လိုက်တာပါပြီးတော့ပြောလိုက်တာကတင်တီအကျနုပ်၌အတွင်းနှင့်ရှင်တော်လင်းဖြစ်၏ဆိုလိုချင်တာကကျမကတင်တာကိုအေးဖြားလီးမင်္ဂလာပြုတ်ပေးလိုက်တဲ့သူ့ရဲ့အတက်ကိုကဲခဲ့တဲ့တင်းရဲ့အတက်ကိုလည်းကဲခဲ့တဲ့တင်းကငါရဲ့ခင်ပွန်းအစ်စ်ပြန်ဖြစ်သွားတယ်လို့ပါပဲဒီလိလာတူရဲ့အမြင်ကဒီလိုပါအခြားလိလာတူရဲ့အမြင်တွေလည်းရှိတယ်ဆက်ပြီးကြည့်ကြရအောင်အခုအပိုင်ငယ်29ကနေ31အထိကိုဖတ်ရအောင်ထာဝရဘုရားကလည်းမောရှိကိုခီးဥဂျိုပြုတ်ချင်းကတောတုတ်တွားလော့ဟုအာယုံအားမိန့်တော်မူသည့်အတိုင်းအာယုံတီတွားလင်ဘုရားတခင်ဤတောင်ပေါ်၌မောရှိကိုတွေ့၍နန်းချင်းကိုပြုတ်၏မောရှိတီလည်းမိမိကိုစေလွတ်တော်မူသောထာဝရဘုရား၏စကားတော်အလုံးစုံတုတ်ကို၎င်းမဟာတော်မူတမျှတော်နမိတ်တက်တီတုတ်ကို၎င်းအာယုံအားကြားပြောလေ၏ထိုသူညီနောင်နှပါတုတ်တီတွား၍ဣတီရအမျိုးသားအတက်ကြီးသူတုတ်ကိုစုဝေးစီပြီးလျင်အာယုံတီမောရှိအားထာဝရဘုရားမိန့်တော်မူသောစကားတော်အလုံးစုံတုတ်ကိုပြန်ပြော၍သူတို့ရှိမှနမိတ်တက်တီတုတ်ကိုပြလေ၏ထိုလူများတုတ်တီယုံချ၏ထာဝရဘုရားတီဣတီလအမျိုးသားတုတ်ကိုအကြည့်အရှုကြွတော်မူတီကို၎င်းသူတို့ခံရသောစင်ရဲ့ချင်းကိုမှတ်တော်မူတီကို၎င်းချတော်အခါဦးညွန့်ချ၍ကိုးကွယ်ကြ၏အပိုင်ငယ်29ထာဝရဘုရားကလည်းမောရှိကိုခီးဥဂျူပြုတ်ချင်းကတောတုတ်တွားလော့ဟုအာယုံအားမိန့်တော်မူသည့်အတိုင်းမောရှိလမ်းတဝက်မှာတေခါနီးတဲ့ချိန်မှာဘုရားတခင်ကအဲဂုတ်တုပြည်မှာနေတဲ့အာယုံကိုလည်းထင်ပြပြီးတောတုတ်တွားပြီးတင့်ညီမောရှိကိုတွားချိုလိုက်ပါလို့ပြောလိုက်တယ်အာယုံလည်းအမိန့်တော်ကိုလိုက်နာခဲ့တယ်အာယုန်ဒီတွားလင်ဖျားတခင်ဤတောင်ပေါ်၌မောရှိကိုတွေ့၍နန်းချင်းကိုပြုတ်၏တိနာတောင်မှာပါဒီတိနာတောင်က
မိတံပီနဲ့အခုတုပီချာမှာတည်ရှိနေတာပါသူတို့အချင်းချင်းတွေ့ကြပြီးတော့အပြန်အလှန်နှုတ်ဆက်ကြတယ်ညီအကို၂ယောက်မတွေ့ရတာနှစ်ပေါင်း40ကြာနေပါပြီမောရှိတီလည်းမိမိကိုဆေလွတ်တော်မူသောသာဝရဖရာဤစကားတော်အလုံးစုံတုတ်ကို၎င်းမာရာတော်မူတမျှတော်နမိတ်တက်တီတုတ်ကို၎င်းအာယုံအားကြားပြောလေ၏မောရှိကဒီကိစ္စတွေတူယောက်ခမကိုမပြောပြခဲ့ဘူးဒါပေမဲ့အာယုံကတော့အတေးစိတ်ပြောပြလိုက်တယ်အာယုံကတူနဲ့လှုပ်ဖော်ဆောင်ဖက်ဖြစ်မှာမို့လို့ပါအပိုင်ငယ်29ထိုးသူညီနောင်နှစ်ပါးတုတ်တီဒွား၍ဣတီလအမျိုးသားအတက်ကြီးသူတုတ်ကိုစုဝေးစီပြီးလင်အာယုံတီမောရှိအားသာဝရဖရာမိန့်တော်မူသောစကားတော်အလုံးစုံတုတ်ကိုပြန်ပြော၍လူတို့ရှေ့မှနမိတ်တက်တီတုတ်ကိုပြလေ၏နမိတ်တက်တီတုံးခုပါလန်ဒန်ကိုမွေဖြစ်စေသောနမိတ်ဖာရောပင်ရဲ့အာနာကိုနိုင်သောနမိတ်ပါလက်ကိုနူနာဖြစ်စေသောနမိတ်ကျွန်တော်မောရှိကအရင်တုန်းကဖာရောပင်ရဲ့အတွေးဖြင့်တင်တို့ကိုလာအုပ်ဆိုးမိမောရှိမဟုတ်တော့ပါဖျားတခင်စေလွတ်လာတဲ့မောရှိဖြစ်တယ်လို့ပြတော့နမိတ်ပါနံပါတ်3တခုကနိလမြည်ရေကိုအနှဲငယ်ခတ်ထုတ်ပြီးတွေးချစ်စီတော့နမိတ်ဒီနမိတ်တွေကိုဣတီလလူတွေမြင်တာနဲ့ဘာကိုဆိုလိုချင်တယ်လဲဆိုတာကိုသူတို့တည်တယ်နိလမြစ်ကအဂုတ်တုပီရဲ့အတက်မြစ်ပါဒီနိလမြစ်ကိုအုပ်ဆိုးတဲ့နတ်ရှိတယ်နိလမြစ်ကတွေးဖြစ်သွားတယ်ဆိုတော့ဘုရားသခင်ကအဂုတ်တုပီကိုတရားစင်တော့မယ်လို့ဆိုလိုတာပါသူတို့ဒုက္ခရောက်တော့မယ်ဒါကြောင့်ဣတီလလူတွေကယုံလိုက်ပြီးဘုရားသခင်မောရှိကိုပြောခဲ့တဲ့အတိုင်းပါပဲတင်ဒီနမိတ်တက်တီတုံးခုကိုပြလိုက်ရင်သူတို့ယုံလာလိမ့်မယ်ဆိုတာကိုပါဣတီလလူတွေကယုံလာပြီထိုလူများတို့တီယုံချဤသာရဖရာတီဣတီလအမျိုးသားတို့ကိုအချိအရှုချတော်မူတီကို၎င်းသူတို့ခံရတော့စင်ရဲ့ချင်းကိုမှတ်တော်မူတီကို၎င်းကြားတော့အခါဦးညွန့်ချ၍ကိုးကွယ်ချဤသူတို့ကဒီဖျားကငါဖြစ်တည်ဖြစ်ယုံများမကဒီဖျားကကြီးမတော်အမှုကိုပြုတ်မယ်သူတို့ကိုကယ်တယ်မယ်ဆိုတာကိုသူတို့တည်လာတဲ့အားလုံးပဲဆူတောင်းကြရအောင်ချစ်လာစွာတော့အဖဖျားတခင်ကိုတော်ကိုချီးမွမ်းပါ၏ကိုတော်တားတမီတုတ်ကောင်းဆောင်တွားလို့ရမိချိန်မှာသူများကိုဖျားတခင်အားတည်လာအောင်ဖျားတခင်ရဲ့အလိုတော်ကိုလိုက်လျှောက်အောင်တွားဦးဆောင်ရတဲ့ချိန်မှာတားသမီးတုတ်ကကိုကိုကိုစမ်းစစ်ရမှာပါတားသမီးတုတ်ကတက်တေကောင်းရှိတလားတားသမီးတုတ်ကဖျားတခင်ရဲ့အလိုတော်ကိုလိုက်လျှောက်ရလားလူတွေယေရှုကိုယုံကြည်လက်ခံတယ်ဆိုတာတားသမီးတုတ်အေဝံဂေလိအကြောင်းကောင်းကောင်းဟောခဲ့လို့မဟုတ်ပါလူတွေယေရှုကိုယုံကြည်လက်ခံလာတာကတားသမီးတို့အတက်တာပြောင်းလဲခြင်းကြောင့်ပါကိုတော်တားသမီးတို့ကိုအတုံးပြုတ်တော်မူပါတန့်ရှင်းပေးတော်မူပါကိုတော်ကိုကြောက်ရွံ့တဲ့စိတ်ချစ်တဲ့စိတ်ရှိအောင်ကိုတော်ကူညီမဆပေးတော်မူပါသခင်ယေရှုနာမဖြင့်ဆုတောင်းတော်မူပါ၏အာမင်အားလုံးပဲဖျားသခင်ကောင်းကြီးပေးပါစေ